အားလုံးပဲမင်္ဂလာပါဒီနေ့ပြောချင်တဲ့အကြောင်းအရာလေးကတော့ကျွန်မလူမျိုးခတ်ယူဖို့ပေါ့နော်ခိကရှောက်ပြီးတဲ့ခါကြလို့ရှိရင်ရှောက်နေစေကာတာပေါ့နော်ရှောက်နေစေကာတာမှာဘယ်လိုကိစ္စမျိုးတွေမလုပ်သင့်ဘူးလေပေါ့နော်ဆိုတာမျိုးပေါ့နော်ဘာလို့လဲဆိုတော့အဲ့ဒါလုံးလိုက်လို့ရှိရင်ဥပမာကိုယ့်ရဲ့reject ဖြစ်နိုင်တယ်ပေါ့နော် reject ဖြစ်နိုင်တယ်ဆိုတာတခြားဘောက်ဖြစ်မှာတော့မဟုတ်ပါဘူး reject ဖြစ်နိုင်တဲ့အကြောင်းအရာနဲ့ဆက်ဆက်သွားနိုင်တယ်ဖြစ်တဲ့အတွက်မလုပ်သင့်ဘူးပေါ့နော်မလုပ်သင့်တဲ့အချက်တွေနဲ့ပတ်သက်ပြီးပြောပါမယ်ပထမဆုံးနံပါတ်1ချက်ကတော့အိမ်ပြောင်းတာပေါ့နော်ဥပမာကိုကတိုကျိုမှာနေခဲ့တယ်ပေါ့နော်တိုကျိုမှာနေခဲ့တဲ့ခီကာကလည်းအဆင့်ဆင့်တွေရှိရမလား process တွေအများကြီးရှိတော့ကျွန်မအခုပြောမယ်ပိုင်းကရှင်းစေးစာရွက်စာတမ်းတွေ file တွေတင်ပြီးရှင်းစေးချူပေါ့နော်စာရွက်စာတမ်း file တွေတင်ပြီးနောက်ပိုင်းမလုပ်တဲ့ဟာကိုပြောမှာပါနော်အိမ်ပြောင်းတာပထမချက်ကအိမ်ပြောင်းတာကိုဘာလို့မလုပ်သင့်ဘူးလဲဆိုတော့ဥပမာကိုကတိုကျိုဟိုမှုခရက်ကူမှာတင်ခဲ့တယ်ပေါ့နော်စာရွက်စာတမ်းတွေဒါပေမဲ့ကိုကအိုဆာကာပြောင်းမယ်ထားပေါ့နော်ဆိုလို့ရှိရင်အိမ်ပြောင်းပြီးလို့ရှိရင်ကိုယ့်ရဲ့ကိုတင်ခဲ့တဲ့တိုကျိုဟိုမှုခရက်ကူမှာရှိတဲ့ကိုကိုတောင်းဝင်ယူထားတဲ့ဂျီမူကြီးကန်ကိုဖုန်းဆက်ပြီးပြောရတယ်ပေါ့နော်သူတို့ okay scale လုပ်လိုက်ပြီဆိုစာရွက်ကလေးပေးရလေ A4 စာရွက်အဲ့မှာဖုန်းနံပါတ်နဲ့သူ့ရဲ့နာမည်ပါတယ်ပေါ့နော်ဖုန်းဆက်ပြီးလို့ရှိရင်သူက plus စာရွက်စာတမ်းထပ်တင်ရတယ်ပေါ့နော်အိမ်ပြောင်းလိုက်တာဖြစ်တဲ့အတွက်အဲ့လိုမျိုးဆိုလို့ရှိရင်ဥပမာအရန်ဝေးသွားလို့ရှိရင်သူကတိုကျိုရဲ့အိုဆာကာပြောင်းမယ်ထားပေါ့နော်အိုဆာကာဝေးတဲ့တော့အဲ့အိုဆာကာဟိုမှုခရက်ကိုလွှဲပေးလိုက်လွှဲရတာပေါ့နော်သူတို့ကလည်းလွှဲရဖြစ်တဲ့အတွက်ကိုကိုစစ်တဲ့အချိန်ကကြာသွားမယ်အဲ့လိုစာရွက်စာတမ်းလွှဲတာပြုလိုက်ရင်ကိုက plus ထပ်တင်ရမှာတွေပါအဲ့လိုဆိုကြာသွားနိုင်တယ်ကွာဥပမာကိုသူတို့က6လကနေတနှစ်ကြာစစ်မယ်ကွာကိုရဲ့စာရွက်စာတမ်းကိုဒါပေမဲ့ကိုကအဲ့လိုစာရွက်စာတမ်းထပ်တင်ဖို့ဟိုလိုဘာတို့နဲ့ဆိုလို့ရှိရင်သူတို့ကလည်းသူတို့အချင်းချင်း home cook ကိုအချင်းချင်းလွှဲတာတို့ဘာလို့လဲဆိုလို့ရှိရင်ကြာပြီးတော့ဘယ်လိုပြောမလဲမရနိုင်ဘူးတော့မဟုတ်ဘူးကွာတခုခြေချော်လက်ချော်ဖြစ်သွားတတ်တယ်ပေါ့နော်အဲ့ဒါနံပါတ်1ချက်ပေါ့နံပါတ်2ကကြတော့အလုပ်ပြောင်းတာပေါ့နော်အလုပ်ပြောင်းတာလည်းမလုပ်သင့်ဘူးပေါ့နော်ဘာလို့လဲဆိုတော့ပထမဦးဆုံးပြောချင်တာကမလျှောက်ခင်မှာလေအလုပ်ကိုခဏခဏမပြောင်းသင့်ဘူးပေါ့နော်ဥပမာကတစ်နေ့တစ်ခါတော့လုပ်ပြောင်းနေတယ်ဆိုလို့ရှိရင်ဒီလူကအလုပ်အတီးတခြားမရှိဘူးဆိုတော့သူ့ရဲ့ဘယ်လိုပြောမလဲဘယ်လိုပြောမလဲယုံကြည်ရတဲ့မရှိဘူးပေါ့ကွာဥပမာသူတို့ကဘာကြောက်လဲဆိုတော့သူတို့နိုင်ငံသားခံယူပြီးတော့မှအစိုးရရှိမှပြန်တောင်းစားမှကြောက်တယ်လေသူတို့ရှိမှပြန်တောင်းစားမှကြောက်တယ်ကွာသူတို့ကလည်းဘယ်လိုပြောလဲလူတော်လူကောင်းတွေကိုပဲလိုချင်တာကွာဟုတ်တယ်မလားတစ်ဖက်အနေနဲ့စဉ်းစားရလေအဲ့ဖြစ်တဲ့အတွက်အလုတ်ခါရပြောင်းတာလည်းမကောင်းသလိုတကယ်လို့ကိုကမလျှောက်ခင်မှာလည်းအလုတ်ပြောင်းထားရဲဆိုရင်အလုတ်ပြောင်းပြီးတော့တစ်နှစ်လောက်နေမှလျှောက်တင်နေပေါ့နော်အဲ့ဒါတစ်ချက်ကလျှောက်ထားစေကာလမှာလည်းအလုံးမပြောင်းတင်ဘူးပေါ့နော်အဲ့ဒါကတော့တကယ်ကိုရှောင်းတင်နေပေါ့နော်ပြောင်းလိုက်လို့ရှိရင်လည်းဘာမှတော့ဖြစ်တယ်တော့မဟုတ်ဘူးအခုကိုလုံးနေအလုပ်တဲ့အစားပေါင်းများစွာကောင်းတဲ့အလုပ်ဝင်ငွေလည်းကောင်းမယ်မှာဆက်ဆက်ရကောင်းမယ်အလုပ်မျိုးဆိုလို့ရှိရင်ဒါတစ်မျိုးပေါ့နော်ဒါပေမဲ့အဲ့ဒါလည်းအဲ့လိုပဲအလုပ်ပြောင်းလို့ရှိရင်ဘာပဲလုပ်ဒီကိုတခုအပြောင်းလဲလုပ်ပြီဆိုရင်ကိုရဲ့ home ကိုယူထားတဲ့ကို fountain ထားတဲ့ home ခက်ကူမှာရှိတယ်ဂျီမူဂျီကန်ဖုန်းဆက်ပြီးတော့ငါဒီလိုအပြောင်းလဲတွေဖြစ်ပါတယ်ဆိုတော့အဲ့ဒါဆိုရင်သူက plus ဘာစာရွက်တွေထပ်တင်ပါဆိုသူကညွှန်ပေးတယ်ပေါ့နော်အဲ့အတွက်ပြောရင်တော့အချိန်ကြာတယ်ပေါ့နော်ကိုစစ်မဲ့အချိန်ကလေစာရွက်တွေကဥမာကစစ်နေသေးမှထပ်ရောက်လာပြန်ပြီထပ်ရောက်တော့ထပ်စစ်ကပြန်ပြီဆိုတော့မလုံတင်ဘူးပေါ့နော်အဲ့ဒါတစ်ချက်ပါအဲ့ဒါဒုတိယမြောက်ချက်ပေါ့နော်တတိယအခါတစ်ချက်ကြတော့လက်ထပ်တာပေါ့နော်လက်ထပ်တာကလည်းဘာလို့မလုပ်သလဲဥမာလက်ထပ်မယ်လို့အစီအစဉ်ရှိရင်တော့အစာတွေကလက်ထပ်ပေါ့နော်ကျွန်မဆိုလည်းကျွန်မကဆက်မှာအများကြီးပြောတကယ်လက်ထပ်ဖို့အစီအစဉ်ရှိလို့ရှိရင်မလျှောက်ခင်လက်ထပ်အဲ့မှတခါတည်းအမျိုးသမီးရဲ့ပတ်သက်တဲ့စာရွက်စာတမ်းတွေတင်ရတာပေါ့နော်ဘာဖြစ်လို့လဲဆိုတော့ရှောက်ထားစေကာလမှာလက်ထပ်လို့ရှင်လို့ရှိရင်လေရှောက်ပြီးတော့ result ထွက်တော့မှလက်ထပ်ပေါ့နော်ရှောက်ထားစေကာလမှာလက်ထပ်ရင်ဘာလဲဆိုတော့အဲ့ကိုလက်ထပ်လိုက်တဲ့ကိုယ့်ရဲ့အိမ်နောက်ဘက်နဲ့ပတ်သက်တဲ့စာရွက်စာတမ်းတွေကိုထပ်တင်ရတယ်အဲ့မှာပြဿနာကအခွန်နဲ့ပတ်သက်တဲ့စာရွက်စာတမ်းတွေထပ်တင်ရပါကိုယ့်အိမ်နောက်ဘက်ကတေးသေးချာချာအခွန်ဆောင်ထားခဲ့တဲ့သူဆိုလို့ရှိရင်တော့ပြဿနာမရှိဘူးကွာအခွန်အပြင်ဟိုကားပေါ့driving နဲ့ပတ်သက်တာဘာလို့အဲ့လိုမျိုးကွာပြောလို့ရှိရင်ဒီအခွန်အပြင်တခြားရဲမှုခင်ပဲပြောရမှာအဲ့လိုမျိုးပေါ့နော်ညှိထားတဲ့ဟာမျိုးလူဖြစ်ခဲ့လို့ရှိရင်ပေါ့နော်သူကပေါ့နော်ကိုယ်အိမ်နောက်ဘက်ကဖြစ်ခဲ့လို့ရှိရင်ကိုပါ reject ဖြစ်နိုင်တယ်ပေါ့နော်အဲ့ဒါကြောင့်မို့ဖောင်မတင်ရင်လက်ထပ်မလက်ထပ်လို့ရှိရင်ဖောင်တင်ပြီးမှဖောင်တင်ပြီးတော့ result ထွက်ပြီးတော့မှအကုန်လုံးဂျပန်နိုင်ငံသားဖြစ်သွားပြီဆိုပြီးစာရွက်စာတမ်းတွေအကုန်လုံးပြီးသွားမှလက်ထပ်ပေါ့နော်အဲ့ဒီခုတည်းတစ်ခုရွေးလို့ကောင်းတယ်လို့ကျွန်မအမြဲတမ်းပေါ့နော်ကျွန်မရဲ့ customer ဆိုပြောနောက်ပြီးတော့ခလေးမွေးတာလည်းလိုပဲပေါ့နော်ဒါပေမဲ့ခလေးမွေးတာကြတော့ဘယ်လိုလဲဆိုတော့မကောင်းတာတော့မဟုတ်ဘူးကွာခလေးမွေးတာကြတော့ခလေးမွေးပြီးမှရှောက်သူတို့ကလေကိုကြီးအမျိုးသမီးရေဆိုလို့ရှိရင်ကိုကြီးနဲ့ရှောက်
ကိုရင်းနဲ့ဆိုတော့ခလေးမွေးမှရှောက်ခိုင်းတယ်ကွာအဲ့ဒါဟောမှုဖြုတ်ကွာလူတွေကအဲ့လိုပဲပေါ့နောက်ပြီးတော့တကယ်လို့အစီအစဉ်ရှိတယ်ဆိုလို့ရှိရင်ခလေးမွေးပြီးမှရှောက်ပေါ့နော်တကယ်လို့အစီအစဉ်မရှိသေးဘူးဆိုလို့ရှိရင်လောလောဆယ်အစီအစဉ်မရှိသေးဘူးဆိုလို့ရှိရင်တော့ရှောက်ထားစေကာလမှာတော့လောလောဆယ်မမွေးတာကောင်းတယ်ပေါ့နော်မွေးလဲဘာမှတော့မဖြစ်ပါဘူးဒါပေမဲ့ဟိုစာရွက်စာတမ်းတွေရှုပ်တယ်ပေါ့နော်ပြန်တင်ရတာလေအဲ့ဒါတတိယမြောက်ချက်ပေါ့နော်လက်ထပ်တာတော့ကျွန်မခေါင်းကပြောသလိုပဲနော်ကိုယ့်အိမ်တော်ဘက်ကအခွန်ပြဿနာကြီးပိုင်းညှိလို့ရှင်ကိုပါဟိုဖြစ်နိုင်တယ်အဲ့ဒါကလေဒီခီကာတစ်ခုတည်းမဟုတ်ဘူးဒီလားပီယာလဲအဲ့လိုပဲဒီလားအဲ့ဒါတွေကလေအဲ့လိုမျိုးရှင်းစေးချူပေါ့နော်တင်ထားစေကာလမှာမလုပ်တာကောင်းတယ်နောက်တစ်ခုကကြတော့နံပါတ်4ချက်ကကြတော့ဒီကားမောင်းလိုင်စင်မရှိရဘူးပေါ့နော်ဂျပန်လိုင်စင်မရှိရဘူးဆိုလို့ရှိရင်လေဒီရှင်းစေးချူတင်ထားစေကာလမှာကားမောင်းလိုင်စင်မရှိတာကောင်းတယ်ပေါ့နော်မှာចောင်းတက်ပြီးကွာ license ယူမယ်အစစမ်းပြီးမောင်းကြည့်မယ်လဲမှာမောင်းကြည့်ပြီးတော့တကယ်လို့တခုပေါ့နော်ရင်စီကလန်စင်ကညှိသွားလို့ရှင်အဲ့ဒါကလည်းတော်တော်ပြဿနာရှိရတယ်ဆိုတော့အဲ့ဒါကကို reject ဖြစ်နိုင်တယ်ပေါ့နော်ဒါကကိုကာယကရှင်ပေါ့နော်အဲ့ဒီအတွက်လုံးဝresult ထွက်မှာယူပေါ့နော်တကယ်လို့ယူဖို့အစီအစဉ်ရှိရဆိုလို့ရှိရင်တော့အခုလောခဏစောင့်ပြီးတော့ကိုကလုံးဝဂျပန်လူမျိုးဖြစ်သွားပြီးစားရစားတဲ့နေအကုန်လုံးပြီးသွားပြီပြောင်းပြီးသွားပြီအမသူကလည်း result ကလည်းထွက်လာပြီစားရစားတဲ့နေအကုန်လုံးထွက်လာတဲ့ဂျပန်လူမျိုးတော့ဖြစ်သွားပြီဆိုမှစားရစားတဲ့နေကဟိုဒီမှာပြောင်းပြရသေးရလေအဲ့ဒီလုပ်ပြီးသွားပြီဆိုတော့မှယူလို့တော့ကျမတို့အမြဲတမ်းပေါ့နော်ဟိုကျမကဆံမိုင်းဆိုသတိပေးရပေါ့နော်အဲ့နောက်ဆုံးတစ်ချက်ကကြတော့ဘာလဲဆိုတော့ဟိုနိုင်အလုံးနဲ့နိုင်ငံခြားမှာထွက်နေရတာပေါ့နော်အလုံးမျိုးစားကိုမူတည်ရလေတယောက်နဲ့တယောက်ကဆိုတော့ဘာဖြစ်လို့လဲဆိုတော့ဒီနှစ်တစ်နှစ်အတွင်းမှာအနည်းဆုံးရက်100ကျော်အပေါင်းဟောတခါနိုင်ငံခြားထွက်လို့ရှိရင်ရက်90အထက်ထွက်လို့ရှိရင်ကိုအမှားကဂျပန်မှာဖြစ်ဖြစ်နေရမယ်နှစ်ရှိရမလားသူတို့တတ်မှတ်ထားတယ်လေအခြေခံအချက်လေအဲ့ဟာကိုက restep ပြန်ဖြစ်သွားတယ်ကွာအဲ့ဒီအတွက်ဥမာကိုကအလုံးနဲ့ထွက်တာကတပတ်10ရက်လောက်ဆိုကိစ္စမရှိဘူးဆိုပေမဲ့1လ2လ3လပေါ့နော်ရက်90အထက်ပေါ့နော်ဆိုလို့ရှိရင်ထွက်လို့လုံးဝမရဘူးပေါ့နော်အဲ့အတွက်အတက်နိုင်ဆုံးနိုင်ငံခြားခရီးစဉ်တို့နိုင်ငံခြားအလုပ်ကိစ္စတို့နဲ့မသွားတာကောင်းတယ်ပေါ့နော်ခဏတစ်ဖြုတ်သွားတာကတော့1ရက်2ရက်တို့တစ်ပတ်2ပတ်တို့သွားတာတော့ကိစ္စမရှိပေမဲ့ဖြစ်နိုင်အချိန်ကြိုင်းမနေရကောင်းတယ်ပေါ့နောက်ပြီးခဏမထွက်တာလည်းကောင်းတယ်ချွတ်ကြတော့သူကတခါတည်းကိုရက်90မဟုတ်ဘဲနဲ့ခါကြလို့ဒီနှစ်တစ်နှစ်အတွင်းမှာကွာအော်မတလားတစ်ပတ်2ပတ်လောက်အဲ့လိုထွက်နေရဆိုလို့ရှိရင်လေပေါင်းလိုက်လို့ရှိရင်ရက်အများကြီးဖြစ်သွားအောင်လားဂျပန်ပြည်မှာအပြင်မှာထွက်နေရချင်းအဲ့မျိုးဆိုလို့ရှိရင်မရအမျိုးရှိတတ်တယ်ပေါ့နော်အဲ့အတွက်တတ်နိုင်ဆုံးနိုင်ငံခြားခရီးမှာတွားတာကောင်းတယ်ပေါ့နော်ဘာလို့လဲဆိုဒီနိုင်ငံသားလျှောက်တာကွာမြန်ရင်တစ်နှစ်တစ်နှစ်ပေါ့နော်ဒါပေမဲ့အခုတိုကျိုကလူတွေကတော့အရန်ကြာတာဆိုတော့တစ်နှစ်နဲ့ရတော့မှာမဟုတ်ဘူးတစ်နှစ်ခွဲလောက်မှန်းထားကောင်းတယ်ပေါ့နော်တစ်နှစ်ကနေ2နှစ်လောက်မှန်းထားတာကောင်းတယ်လေစပြီးတော့ကိုစလျှောက်တဲ့ဒီနောက်ဆုံး result ထွက်တဲ့အထိကတစ်နှစ်ကနေ2နှစ်လောက်ကြာတာဆိုတော့အဲ့ကြားထဲမှာတော့အနေထိုင်အသွားလာဆင်ခြင်ရတယ်ပဲဆိုတဲ့သဘောပေါ့နော်အိမ်မပြောင်းနဲ့အလုံးမပြောင်းနဲ့လက်ထပ်တိုင်းပိုင်းအစီအစဉ်ရှိလို့ရှိရင်ပြီးမှလုပ်ပေါ့နော်ဒါမှမဟုတ်ရှင်အစားတွေကလုပ်ပေါ့မတင်ခင်နေရလုပ်ပေါ့နောက်ပြီးကားလိုက်စင်ရွေးလည်းအဲ့လိုပဲပေါ့နော်နောက်ပြီးနိုင်ငံခြားခရီးစဉ်တွေသွားတာလည်းအဲ့လိုပဲပေါ့နော်ဆိုတော့အနေထိုင်ဆင်ခြင်တာအကောင်းဆုံးပဲလို့ပြောချင်ပါတယ်အဲ့ဒီအချက်တွေနဲ့ညှိပြီးတော့ကိုကဘယ်လိုပြောမလဲကိုရဲ့အဖေကတည်မလားမโอเคတာဖြစ်တယ်လေအဲ့လိုမျိုးတွေပါပဲရှင်အားလုံးသတိထားလို့ရအောင်ပါအားလုံးဘိုင်ဘိုင်ကျေးဇူးပါ